မလေးအာလန့်ရတာဗျာအမမမလည်းလန့်ရတယ်ရှင်မင်းကလည်းဒုတ်ကလေးတစ်ချက်နဲ့ရိုက်ခါတာကိုပြင်းမင်းနေရတာနောက်တနေ့တော့ကူတော့ငါဒီမှာငါဒီကျွဲကြီးကြီးရောမှာအုပ်ချုပ်တဲ့တကြီးပဲဇွမ်းနာမနဲ့ဟိုတကြီးပုံစံနဲ့လိုက်တယ်နော်ဘာကွာဟုတ်ပါမဟုတ်မင်းကငါတို့ရောင်းမှာမောင်ကြီးခုံခုံနဲ့ဖမ်းလာတာအခုမင်းရောက်နေတဲ့နေရာကလည်းအခုဓမြတွေကိုလက်စားပြုတ်ပြီးတပ်ပြစ်တဲ့နေရာပဲဗျာငါဆိုတဲ့တကြီးကလည်းလုံးစရာတခုကိုပြက်ပြက်တားတားနဲ့ဖြစ်ရှင်းတတ်တဲ့ကောင်ပဲအဲဒါကြောင့်လဲငါ့ကိုအနည်း20လုံးလုံးတကြီးဖြစ်ခန့်ထားတာကိုအဲ့ဒါတကြီးအသက်ကဘယ်လောက်ရှိပါလဲ30ပြည့်ပြီကွာအဲ့ဆိုရင်စနေသားရွယ်တဲ့ကတကြီးလောက်လာတာပေါ့နော်ဟဲ့မင်းကဘာမှမင်းနဲ့ပေါ့မင်းငါမေးတာပဲဖြစ်မင်းဖေးသွားဆူတောင်းဟဲ့မင်းဖေးသွားလဲလို့ငါမင်းနေတာဆူတောင်းလို့တကြီးရွယ်ဩဒီကောင်ဟောဟောဟောမင်းကအေးစစ်စစ်မင်းနေတယ်နော်။ဗျာ။မင်းဖေးရလဲလို့ကမင်းနေတယ်။တကြီးကလည်းဆူတောင်းပါဆို။ဟာ။အာမကမ်းနဲ့မကမ်းနဲ့ဗျာ။ကျွန်တော်ကဟိုဟိုဆူတောင်းကြီးရွာလို့ပြောတာပါဆူတောင်းကြီးရွာ။ဆူတောင်းကြီးရွာ။ဟုတ်ကဲ့။ကျွန်တော်နာမည်လည်းဆူတောင်းကြီးရွာလို့။ဟာ။တကြီးကလည်းတကြီးတို့ရွာနာမည်တော့ကျွဲကြီးနာမည်လို့မှတ်ထားလိုက်တာ။ဟာ။မင်းကရွာနာမည်ချက်ပြောကြမလို့။မင်းငါမေးတာပဲဖြစ်။မင်းနာမည်ဘယ်လို။မင်းဖေး။ဟာဒီကောင်။ငါကွာ။ဟဲ့မင်းကအေးစစ်စစ်မင်းနေရနော်ဗျာမင်းနာမည်ဘာလို့လဲလို့မင်းဖေပါဆိုအာမလို့မလို့နဲ့ဟိုကျွန်တော်ပြောတာကျွန်တော်နာမည်မောင်မင်းဖေမောင်မင်းဖေလို့ပြောတာနာမည်ကဟုတ်ကဲ့ဟိုကျွန်တော်နာမည်ကမောင်မင်းဖေကျွန်တော်တငယ်ချင်းနာမည်ကမင်းဆွေနောက်တစ်ယောက်နာမည်ကမင်းဝေနောက်ထပ်တစ်ယောက်နာမည်ဟာအဲ့ဒါရောက်မျိုးနဲ့မင်းငါမေးတာပဲဖြစ်တခုမှပြန်ပြောနေမင်းနာမည်ကမင်းဖေပါမင်းဖေဟုတ်ကဲ့ဒါနဲ့မင်းအသက်ဘယ်လောက်ရှိမဲနော်ကွာ။ဒီရယ်ခဏခဏပြန်မှန်းနဲ့ဗျ။ဘာဖြစ်လို့လဲကွာ။ခဏခဏပြန်ထူနေရကျွန်တော်လည်းပင်မန်းနေ။တက်မှာဆိုတက်ပလိုက်ဗျာ။တက်မှာ။အဲတက်မှာ။ဗျာ။ပြောင်းနေတဲ့။မင်းကငါအေးစစ်စစ်မင်းနေရနော်။ခင်ဗျာအေးစစ်မင်းရလဲဗျာ။ဒီမှာဘိုက်ပွင့်တော့မင်းဗျာ။ဟဲ့လေဘာလို့ပြမမသိတာကွာ။ဟိုကျုပ်ပြတာဒီမှဒီမှဟိုဘာတော့ကွာ။ဟိုဘုံကြီးအဲ့ကဒီမှမှတ်ပုံနေပါလေ။အဲ့ဒီမှအကုန်အဆုံးပါလေ။မင်းကလည်းမှတ်ပုံနေဆိုမှတ်ပုံနေပြီးရောကွာ။အခုတော့ဘာလို့ပြမမသိဘူး။နာမည်ကမင်းဖေ။ဘာနာမည်လဲ။ဆူတောင်းလာ။ဝေတဂရီက3ရက်9လ1998။အခုဟာက2018ဆိုတော့2018တည်းက1998ဟာမိတက35နှစ်ပဲကွာကြာကျွန်တော်တက်ကဘယ်လိုဖြစ်လို့35နှစ်ဖြစ်သွားတာလဲဟိုဒီဟိုတေချာပြန်တွေ့ပဲကြီးပါအောင်လားမမသိဘူးကွာငါတေချာညံ့နေကွာဒါတွေမပြောနဲ့ကွာမင်းငါမေးတာပဲဖြစ်ဒါနဲ့မင်းကဒီရောဘာကိစ္စနဲ့လားခိုးမလို့လေဘာကွာမမမမလို့ပါနဲ့ကျွန်တော်ပြောတာမိမခိုးမလို့လားโอ้แม่อะไรวะอสอริยะแม่มาคุ้มเลยบอกไล่ปีนี่ล่ะเว้ยโหจรเอาหลุပြောไม่รู้เว้ยจ้ะกูจรก็ပြောไล่กูตะเกียะน้ําเลยแล้วตะเกียะจรก็ส่องกันเลยตะเกียะน้ําเลยจรก็ပြောไล่ตะเกียะกันเลยกันเลยเอาขึ้นนี่โอ้โหเฮ้ยขึ้นนี่ครับเน่ล้นลาพี่เนาะครับๆแล้วเนี่ยแม่คุ้มแม่มาปลูโอ้แม่น้ําคุ้มโอ้แม่น้ําสุดแล้วแม่งเกลิกูลาคูด่ากูโอเคโอเคอ๋อเออเนี่ยตุ๊ยตาตาไม่อยู่นี่ก้องผ่าซะไปดองแยอยู่อ๋อจนเราต้องมาดีเลยเปียดาวิ่มแม่เฮ้ยๆๆเฮ้ยดิมาๆนี่เมี้ยงูมาแล้วยีมาล่ะเมี้ยน่ะขำมาแค่แต่กว่าจนงูไม่รู้เว้ยเปียเมี้ยยีไม่จะรู้กูจนเราต้องมาดีเลยเปียดาวิ่มตูรก็บอกเลยตูรตะมี้โหลจินเนี่ยงูงาใต้เนี่ยแลตะไบตะเปลี่ยนต้องมาเด้บ้าเอ้องูงาใต้เนี่ย
ဟိုရွှေတပိတ်တာတင်တောင်းမှာတဲ့ဒီရွှေပဲစဉ်းစားကြည့်ဗျာကျွန်တော်အဲ့ရွှေတပိတ်တာဘယ်လိုလုပ်တတ်နိုင်မှာလဲဟုတ်တယ်မလားအဲ့ကြောင့်ကျွန်တော်ပတ်စံနဲ့ပဲတင်တောင်းတယ်အဲ့ဒါလည်းမရဘူးမင်းကဘယ်လိုများတတ်နိုင်လဲကျွန်တော်က4,9600နဲ့တင်တောင်းတာမရဘူး4,9600 5,000ကလေးသိန်း900ဗါရဲ9,600မင်းအတိကြလာကြီးလားကွာဟုတ်အတိကြပါမယ်ဟုတ်ဟုတ်ကဲ့ဟိုကျွန်တော်မှဟိုဟိုအဖေနဲ့အမေဆိုရင်လည်းနှစ်ယောက်တည်းရှိတာပါဗျာဟဲ့အဖေနဲ့အမေတွေဘယ်သူအများကြီးရှိလို့လဲကွာဟိုကျွန်တော်ပြောတာဟိုကျွန်တော်အဖေနဲ့အမေကိုလှုပ်ကျွေးနေတဲ့တားလိမ့်မာလေးပါလို့ပြောချင်တာပါဩဟုတ်ကဲ့ဟဲ့အောင်လေကြာကျောပြေးပြေးလိုက်ပါဟုတ်ဟုတ်ဟုတ်တယ်ကွာခိုးဖို့ခိုးရမယ်မင်းကမင်းရှုတပိတာကြီးနဲ့တင်တောင်းခဲနေဆိုတော့တက်တမဲ့ညစ်တာကွာဟုတ်တယ်ဗျာဟုတ်တယ်ဒါမျိုးတော့ငါမရဘူးဟုတ်ဘာနဲ့မင်းလမ်းစိတ်ကောပါလားဩရောပါကွာဒီလမ်းစိတ်လဲဝပြီးပါဘူးရောဟုတ်ဒါကြီးကချီးတင်လိုက်တာဗျာချီးတင်လိုက်တာမလိုပါဘူးကွာဘာနဲ့ငါလက်ဖွဲ့တာလားဟုတ်ညာဒီစောင့်နေတဲ့ကွာမင်းအခုသာတော့ခိုးလိုက်တယ်ဟုတ်ကဲ့အစကေကြီးကအစကေလည်းမင်းကလက်ဖွဲ့တယ်လို့ပြောထားလို့ဟုတ်ကဲ့ပြန်မပေးနဲ့ပြန်ပေးရတော့ပြန်ပေးနဲ့ဒီကနေ့ဟဲ့ဘိုင်းဒီတော့အေးဟုတ်တယ်လားဒီတော့လိုက်ပို့လိုက်ဆောင်ဟုတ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 ်ကဲ့ကျေးဇူးတင်လိုက်တာဗျာကိုကျွန်တော်မိမရောက်ပြီးကလေးတွေအများကြီးရလို့ရှင်လေဒီကြီးကိုကလေးတယောက်ပေးမယ်သိလားမဟုတ်ပါဘူးကွာမဟုတ်ပါဘူးအဲ့တော့ကျွန်တော်မင်းနှမဆိုတဲ့ကောင်မလေးကိုတောက်ပို့ရမယ်နော်အေးပါဟုတ်ကွာကိုကျေးဇူးတင်တယ်နော်ဟေးဟေးဟေးဘိုင်းဟုတ်ဟုတ်ဖိုင်အောင်တော့လုံတော့ဟုတ်ကဲ့ဟုတ်ကဲ့ဖိုင်အောင်လုံးဟေးဟေးဟေးပါကွာโอเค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 เอ้ยมาๆดิมาเอ้ยไปเอาคนจ๋าเฮ้ยอิจิเฮ้ยจ๊อกดีมาดิเมนมะสวยนามเจ้าไม่จ๋าพูดอิจิอ๋อเมนอ่ะแลโดยว่าถ้าเราอุจิเมนอกบ่รู้ลุติมาโดฮะอิจิจ๊อกก็เมนกะเล้สวยนี่โหงาเลตะบี้อ่ะนี่เปียวโหตะคู่ละมุซุมานี่จ๊อกอกติยานามเดียวอ๋ออ๋อทีเนาะเอกันเนาะจ๊อกติดิเมนมะสวยล่ะกะเมนญะมะอ๋อแล้วเปียวล่ะไม่ดีมาดิฮะငါညီမကိုပြောတယ်ဟုတ်လို့တို့ကြည့်ဟာဟာဒါဆိုဒီကောင်ခိုးတာငါညီမပေါ့ဟုတ်လို့အော်မင်းအရမ်း sorry မပြောဘူးဟာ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 ပဲအမေရောအမေအမေဒီကတော့1,990မင်းနာမည်35နှစ်ပဲအသက်လေးအသက်ငါနဲ့ခလေးသမီးရနေစပြီးကျတော့နော်ဟိုတခုလဲမုံစမကြီးကျုံနာမည်အကုန်သိတယ်你别要了，啥子玩意？快来！